ဒီဗီဒီယိုမျိုးလေးတွေကိုကြည့်ပြီးမှ kaina ပရိသတ်ကြီးတို့အတွက်ပို့ပြီးတော့အကျိုးထူပါလိမ့်မယ်။နားလေလူတော်လည်းရှင်းပြပေးမှမလို့ဗီဒီယိုလေးကိုလည်းအဆုံးထိကြည့်ပေးပါအောင်ဗျ။ Okay ဒါဆိုတော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ရအောင်ပါ။ဒီကတစ်ချက်အနေနဲ့ချောင်းကိုပေါင်းပေါင်းဆော့ရက်ချင်လဲဆိုရင် item ရွေးချယ်မှုတွေကအရင်အရင်ကြည့်ပါလိမ့်။အစို့ဆိုရင်ချောင်းပါ Rayo Despair ကြီးကိုထိတ်ဆုံးရသွားပါလိမ့်။တို့ရရင်တော့ဒါစိမ့်ပါ။ဒါစိမ့်ကြီးကိုထိတ်ဆုံးရနေကြည့်ပြီးတော့ရှိတယ်။ချင်းတော်တားတဲ့တိလည်းဒါစိမ့်ကြီးကရမလာဘူးဒါစိမ့်ကြီးရလာတဲ့အချိန်မှာလည်းတစ်ဖက် enemy ဘီရိုကိုတိတိတတ်တာကြီးဓာမိတ်ပေးနိုင်ရဲဆိုတာမျိုးမရှိဘူးဒီလိုကြောင့်အချိန်လန်းပုတ်ပါလိမ့်ဒါစိမ့်ကြီးကိုဖတ်ဆိုင်နေခဲ့တာကဘသူကစပီးလိုက်တဲ့အယူအဆကြီးလည်းတော့မသိဘူးဝဲတာနေရောအခုလိုလောက်တာမျိုးကဘာမှမဖြစ်ပါဘူးဝဲမတာဘင်းနဲ့ဒါစိမ့်ကြီးကိုဖတ်ဆိုင်နေသွားနေတာဆိုရင်တော့တကယ်ကမှအမှားယူနေတော့ရည်ပါဒါကြောင့်မလို့ဒါစိမ့်ကြီးကိုဖတ်ဆိုင်နေသွားတာကိုလည်းဆောင်းရပါခဏကတော့အစီအပြေရဲ့ခဏဆင်းရပါလိမ့်ဒါဆိုရင်ချောင်းကိုသူများတွေဆော့တယ်လို့ဝိုင်းဆော့ပေးပြီးလည်းရအောင်ဒါမိတ်လည်းဆော့အောင်ဘာဒီချထည့်အောင်လဲဆိုတာပြောပြပေးမယ်ကျွန်တော်အနေနဲ့ပထမဆုံးတိုက်တွန်းနေတာကဘလိတ်တော့ဟက်ပြစီဖြစ်ပါဘေကဟပ်ပြစီကတော်လေးချောင်းလိုက်ဖတ်တဲ့အိုင်နဲ့ဖြစ်ပါလိမ့်။ပြီးရက်ပတ်စင်းနဲ့ပေါင်းပြီးတုံးမယ်ဆိုရင် enemy ကိုဒီမင်းနဲ့ဖြစ်သွားပြီးနေပါလိမ့်။ဒုတိယအိုင်နဲ့ကဘာဖြစ်ရမလဲဆိုတော့ endless button နဲ့ hunter strike ထဲကကြိုက်တာတစ်ခုကိုရွေးချယ်ပါ။ကျွန်တော်ကတော့ hunter strike ကိုရွေးချယ်ပါလိမ့်။ penetration fire ဆိုတော့ enemy ကိုပို့ပြီးတော့နားနေပါလိမ့်။ hunter strike ရဲ့ပတ်စစ်တောင်းချောင်းကို move speed နဲ့တက်စီပါလိမ့်။ဒီလိုကြောင့် light ချလို့လည်းကောင်းတော့မှာပါ။ပြီးရင်တော့ကျွန်တော်ထည့်နေတဲ့အိုင်နဲ့ဖြစ်တဲ့ endless button ကိုထည့်ပါ။နောက်ဆုံးအိုင်နဲ့နှစ်ပတ်ကတော့မလဲဆွေရောပါဘူးလို့ထည့်နေတယ်နဲ့ဒါပေမဲ့လည်း defense enemy hero ရဲ့အခြေအနေပေါ်ကိုမူတည်ပြီး defense အိုင်နဲ့ထဲတင်လဲထဲပါမောက်သေးဘူးကျွန်တော်တို့က enemy ကိုဓာမိတ်ပဲခေးနေတာကံပြီးရင်တခါလေးပြေးနေတယ်ဆိုရင်ဓာမိတ်အိုင်နဲ့ထပ်ထည့်ပါဒါကတော့ကိုယ့်ရဲ့ဆုံးဖြတ်ချက်အတိုင်းပါပဲအဓိကထည့်ရမယ့်၄ဘက်ကတော့ warrior ဘူးရဲ့ hunter strike ရဲ့ layer chapter c ရဲ့ endless battle ရဲ့ဒါကတော့အကောင်းဆုံးပါပဲရောက်ဆိုရင် iron မေးမှလည်းအဆင်ပြေမယ်လို့ထင်ပါတယ် plan ကကိုယ်သုံးကျင်တဲ့ပုံမူတည်ပြီး hero ရဲ့ power ပေါ်ကိုလိုက်ပြီးတော့ပြောင်းနေပြီးရမှာလို့ပါကိုက enemy ကိုတပ်ဖို့ပြီးတယ်လို့ဆိုတော့ assassin emblem ကိုပဲတော့ပါ fighter emblem ကိုတော့ကျွန်တော်ကအကြံတိတ်မပေးကြဘူး6လင်းကတိတ်မလိုက်ဖတ်ဘူး6ကဘာလို့လဲဆိုရင် physical penetration လို့ရဲ့ဒီ movement speed တွေဒီလိုကြောင့်မလို့ချောင်းကိုတောင်းမယ်ဆိုရင် assassin emblem နဲ့ life pass ဆုံးလို့ထင်ပါတယ်ဘိုးလေးမဲ့တော့တော့ hp နဲ့မဲ့တော့ assassin emblem ကိုတော့ယူနေပါတယ်ချောင်းကိုမိတက်အနေနဲ့ကစားမယ်ဆိုတော့တက် emblem ကိုယူပါမကစားတာကတော့အကောင်းဆုံးပါပဲအကောင်းဆုံးကတော့ hp နဲ့ကိုတွားကြပါချောင်းနဲ့ boss spin နဲ့လိုက်ရဲဆိုတာကတော့ပြောပြစရာလိုမယ်မသိပါဘူးအားလုံးနဲ့ tv ပါပဲချောင်းဆိုရင် clicker ပဲတော့ပါ clicker နဲ့ကအဆင်ပြေတော့ပါပဲ okay ဒီလောက်ဆိုတော့ချောင်းကိုကိုင်းကိုင်းကြီးအခြေခံတော့တော့တည်ပြီးထင်ပါတယ်ဒါလေးကိုကြည့်ပြီးသွားရင်ကိုယ့်ရဲ့ဘေးလူတွေကိုစေးမထိုးပါတော့နဲ့ကိုင်းနဲ့အောင်ရင်လေးကျင်ပြီးမှကိုင်းကြပါလို့တိုက်တွန်းရင်စီစဉ်လေးကိုအဆုံးတက်လိုက်ပါလိမ့်အဆုံးထိကြည့်စုပေးတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်ခင်ဗျာ